นานาเต็งเซนเขียวลางูเพี้ยจ่อจินอคันตองบัวขี้เตรุสีหาอัตตันมันเนอะอมีคันแค่เนะเสดะมะชิเปียนยินผิดหลูยะหลูสันนารีเนญ่อเล่นเจ็ดตรีหาเลเป็ดเปียย่อเนต้อแทตาบาเวดาวโรยะไหนดอมามะหอบูผิดไหนดอมามะหอบบาวออมเมนดอมามะหอบบาวซะตะเพียงอาย่อเรเสดตรีผิดลาดะตาบาเวปกกุตอูกาบัวขี้เตรุทันกะလေတံသုံးမျိုးကြားရတဲ့ဒါဖြစ်ရမယ်ဆိုတဲ့အတန်ရေဒါဖြစ်မှာဖြစ်ပါမလားဆိုတဲ့အတန်ရေဒါတော့ဖြစ်မှာမဟုတ်ဘူးဆိုတဲ့အတန်ရေဒီတံသုံးမျိုးကြားရတဲ့တဲ့ပထမအတန်ရှင်ကဘဝခီမှာအောင်မြင်တဲ့သူဖြစ်နိုင်တယ်။ဘာကြောင့်လဲဆိုတော့ဖြစ်ကိုဖြစ်ရမယ်လို့ဆုံးဖြတ်ချက်ချထားလို့ပါ။ဒုတိယအတန်ရှင်ကတော့ဘဝခီမှာအောင်မြင်မှုနေနေနဲ့တိလွဲလွဲနေတဲ့သူပါဘာကြောင့်လဲဆိုတော့အလုပ်တစ်ခုလုပ်တော့မယ်ဆိုရင်ဖြစ်မှာဖြစ်ပါမလားဆိုပြီးတော့အမြဲတန်နေရဝင်နေတတ်လို့ပါတတိယအတန်ရှင်ကတော့ဖြစ်မှာမဟုတ်တော့ပါဘူးလို့အစကတည်းကထင်နေတော့ဘာမှလည်းမဖြစ်ဘူးဘာမှလည်းမလုပ်ဘူးဆိုတော့ဘာအောင်မြင်မှုမှလည်းမရဘူးဖြစ်မှာမဟုတ်ဘူးလို့ထင်နေတော့ဘယ်ဖြစ်ပါတော့မလဲဒါဟာထုံးစံပါပဲတခါကစိန့်ဘတ်စ်တောင်ကြားစတရီဘာနာကိုဖျက်ပြီးတော့စစ်တပ်ကြီးခြေတက်ဖို့နပိုလီယံကသူ့အင်ဂျင်နီယာတွေကိုလွတ်ပြီးတော့စုံစမ်းလေ့လာခိုင်းခဲ့တယ်။အင်ဂျင်နီယာတွေပြန်ရောက်လာတဲ့အခါမှာဖျက်လို့ဖြစ်နိုင်ရလားလို့နပိုလီယံကမေးတော့အင်ဂျင်နီယာတွေကတန်တရားတန်နှောတဲ့ဒေသနဲ့ဖြစ်နိုင်လောက်ပါတယ်လို့ဖြေကြတယ်။နပိုလီယံကဘယ်နဲ့လုပ်တယ်ထင်တယ်။လိုအပ်တာတွေကိုအသေးချာစစ်ဆေးပြီးတဲ့နောက်မှာတော့နပိုလီယံကသူ့စစ်တပ်ကြီးကိုခြေတက်လို့တစ်ချက်တည်းအမိန့်ပေးလိုက်တယ်။နပိုလီယံရဲ့စိတ်ဓာတ်ကခိုင်နေပြက်တယ်။တန်တရားခင်းနေသူလို့ချင်တာကိုဖြစ်ရမယ်ဆိုတဲ့ဆန္ဒကပြင်းထန်နေဖြစ်ရမယ်လို့တတိချယုံကြည်ထားတယ်။ကျွန်တို့အဘိဓမ္မာမဖြစ်နိုင်ဆိုတဲ့စကားလုံးဒီမရှိလို့တောင်နပိုလီယံကကြွေးကြော်ထားတဲ့သူပါ။ဒါကြောင့်အင်ဂျင်နီယာတွေလို့ဖြစ်နိုင်လောက်ပါတယ်ဆိုတဲ့တန်တရားမျိုးသူမှမရှိဘူး။ဖြစ်နိုင်လောက်တယ်ဆိုရင်တော့ဖြစ်ကိုဖြစ်ရမယ်လို့နပိုလီယံကဆုံးဖြတ်ချက်ချလိုက်ပြီးဖြစ်ပါတယ်။ကဘာကတိကြတဲ့အတိုင်းအင်မတန်ခက်ခဲတဲ့တင်မင်းတမန်စိန့်ဘာတောင်ဂျာကြီးကိုနပိုလီယံရဲ့စစ်တပ်ကြီးဟာအောင်မြင်စွာပဲဖျက်ချော်နိုင်ခဲ့ပါတယ်။နိုင်မြစ်စစ်ပွဲမှာအင်္ဂလိပ်ရေတပ်ဗိုလ်ချုပ်ကြီးနယ်ဆင်ဟာလည်းဒီတိုင်းပဲနိုင်မြစ်စစ်ပွဲမစင်နှွဲခင်မှာဒီစစ်ပွဲနဲ့ပတ်သက်ပြီးတော့သူကဂရုတစိုက်ရေးဆွဲထားတဲ့အစီအစဉ်တွေကိုရှင်းပြတဲ့အခါမှာကပတိန်ဘယ်ရီကတကယ်လို့ကျွန်တော်တို့ဒီစစ်ပွဲကိုနိုင်ရင်လူတွေကဘာပြောကြမလဲလို့ကြားပြန်မိတယ်။တကယ်လို့နိုင်ရင်ဆိုတဲ့စကားကတတိချယုံကြည်ချက်ရော့နေနေကြောင်းကိုပြတယ်။ဒီအခါမှာနယ်ဆင်ကဒီကိစ္စမှာတကယ်လို့ဆိုတာမရှိဘူး။ငါတို့မုတ်ချနိုင်ရမယ်လို့ပြန်ပြောလိုက်တယ်။အစည်းအဝေးပွဲပြီးလို့ကပတိန်တွေသူတို့တင်မော်ရီစီကိုပြန်ကြားတဲ့အခါမှာနယ်ဆင်ကမနှက်ဖြန်ဒီအချိန်မှာဒိုးတွေသူရဲကောင်းဖွဲ့ရရင်ရမရရင်အာဇာနည်ကုံရောက်နေမှာပဲလို့ထပ်ပြောလိုက်သေးတယ်။နယ်ဆင်ယုံကြည်ထားတဲ့အတိုင်းပဲနိုင်မြစ်စစ်ပွဲမှာအနိုင်ရခဲ့တယ်။ဒီအဖြစ်မျိုးဗမာသမိုင်းမှာလည်းရှိခဲ့ဘူးတဲ့။ဘင်းတော်ဟာနောင်ရိုးတိုက်ပွဲမှာဒီယုံကြည်ချက်မျိုးဒီလိုဆုံးဖြတ်ချက်မျိုးနဲ့တိုက်နိုင်ခဲ့တာပဲ။စေတက်ခိုင်မာသူဟာဖြစ်ခြင်းရခြင်းအောင်မြင်ခြင်းနဲ့ဇန္နာကိုယုံယုံကြည်ကြည်ခိုင်ခိုင်ခက်ခက်တင်ထားနိုင်တယ်။အသိပညာရဲ့အကူအညီစေတခိုင်ခံမှုရဲ့အကူအညီနဲ့ခိုင်မာပြင်းထန်တဲ့ဆန္ဒရှိရင်ဒေါ်ယုံအဟန်တာအခက်ခဲတွေဘေးရန်အန္တရာယ်တွေကိုကျော်လွှားနိုင်မှာပါပဲမျောလင့်ရာကိုရနိုင်ရောက်နိုင်မှာပဲဒီတော့အောင်အောင်မြင်မြင်နဲ့ခီးလန့်ကိုဆက်နိုင်တယ်ဘဝခီးကိုတွားလို့သူတွေမှာဆန္ဒသို့မဟုတ်ရီမှန်းချက်ရှိဖို့လိုပါတယ်ရီမှန်းချက်မရှိဘဲနဲ့ခီးတစ်ခုကိုရှောက်ရင်ဘယ်ကောင်မှရောက်မှာမဟုတ်ပါဘူးပန်းနိုင်သို့မဟုတ်ညောင်းချက်မထားရင်သွားနေတဲ့ခီးရလေအတိတ်ပဲမရှိဘူးတခါတော့ကဆရာကြီးတူကတပည့်နှစ်ယောက်ကိုသူ့စီလာဖို့ခေါ်လိုက်တယ်တပည့်နှစ်ယောက်ရောက်လာတော့အဲ့နှစ်ယောက်ထဲကတယောက်ကိုအခန်းထဲကိုခေါ်သွားတယ်တယောက်ကိုတော့အခန်းရဲ့အပြင်မှာခြံထားခဲ့တယ်အခန်းထဲကိုရောက်တော့ဆရာကြီးကတပည့်အခုဆရာပြောတာမှားတာတွေကိုအပြင်မှာကြံခဲ့တဲ့မင်းတငယ်ချင်းကိုလုံးဝပြန်မပြောရဘူးဘယ်မှာပဲတွေ့တွေ့မပြောရဘူးမပြောပါဘူးလို့ဆရာကိုဂရိပေးပါလို့ပြောတော့တပည့်ကဂရိပေးပါကြောင်ပြောတယ်။ဒီတော့ဆရာကြီးကကောင်းပြီ။ဆရာပြောမှာကမနေ့ပြန်ကြာရင်အရှိတ်တစ်တော်ကိုရိတ်ခါအပြည့်စုံယူပြီးတော့ငါတပည့်သွားရလိမ့်မယ်။တောထဲကိုရောက်တော့ဘယ်တည့်ရွက်တင်းမြစ်တွေဟာစေဘဝင်နေဆိုတာ
ต่ไหนจะเราลีลามาตายาไหมทีลูมีลีลามาตาในอะไรอยู่มีแต่เงี้ยจีมีเนี่ยพารีลีลามาตาในเดซูรามาพิโอเนี่ยมาตีจีเนี่ยเปียลาโรมามาเข็ดตมยาหูเสียหูเปียยาไหมนมูนาอภิเษกเสบเอาเวเนี่ยตีวัดตีเมียตะเชื่อกูเลยแต่ไหนจะเราอยู่ลากันถ้าบาเบ้เกตวารอสุบิโรเปียโนไลเตเพนิมาเปียนาเกียเมซูรากูมาไลเตဒီတပည့်ထပ်သွားတော့မှအခန်းပြင်မှာကြံခဲ့တဲ့တပည့်ကိုဆရာကြီးအခန်းထဲဝင်ခဲ့လို့ခေါ်လိုက်တယ်။တပည့်လည်းအခန်းထဲကိုရောက်လာတော့ဆရာကြီးကတပည့်အခုဆရာပြောပြမာတာတွေကိုစောစောကထပ်သွားတဲ့တပည့်ကိုမပြောရဘူး။ဘယ်မှာတွေ့တွေ့မပြောရဘူး။မပြောပါဘူးဆိုတဲ့ဂရီကိုဆရာကိုပေးပါလို့ဆိုတော့ဒီတပည့်ကလည်းဂရီပေးတယ်။ဒီခါမှာဆရာကြီးကကောင်းပြီ။ဆရာပြောမှာကမနေ့ပြန်ရောက်ရင်ရိတ်ခါအပြည့်စုံယူပြီးတော့အရှိဘက်တစ်တော်ကိုငါတပည့်သွားရမယ်။ဒေါ်လေးကိုရောက်တဲ့အခါမှာဘလို့အစ်မျိုးကတော့အဆောက်အအုံအတွက်ကောင်းတယ်တင့်လျော်တယ်။ရာသီဥတုတံကိုဘဲများခံနိုင်တဲ့အစ်မျိုးဖြစ်တယ်ဆိုတာကိုတတ်နိုင်သလောက်လေ့လာမှတ်သားခဲ့ရမယ်။နမူနာအဖြစ်ဒီအစ်အမျိုးအစားနမူနာတွေကိုလည်းတတ်နိုင်သလောက်ယူလာခဲ့ရမယ်။ဆရာထံကိုပြန်ရောက်လာတဲ့အခါလေ့လာမှတ်သားခဲ့သမျှပြန်ပြောရမယ်။ဒါပါပဲကဲသွားတော့ဆိုပြီးတော့လွတ်လိုက်တယ်။ဘယ်နေ့ပြန်လာခဲ့ရမယ်လို့လဲမှားလိုက်တယ်။ဒါနဲ့နောက်တစ်နေ့မှာတော့ရိခါတို့ကိုစီနဲ့တပည့်နှစ်ယောက်ဟာထွက်လာပြီးတော့အရှိဘက်တတော်ကိုသွားကြတယ်။လမ်းမှာသူတို့နှစ်ယောက်စုံမိကြတယ်။စုံတဲ့အခါမှာသူတို့စိတ်ထဲမှာရှိတာတွေကိုပြောချင်နေကြတယ်။မပြောရဘူးလျှို့ဝှက်ထားပါလို့ဆိုရင်ပို့ပြီးတော့ပြောချင်တတ်တာကလူရဲ့တဘာဝပါပဲ။ဒါပေမဲ့သူတို့ဆရာကြီးကိုပေးထားခဲ့တဲ့ဂရီအတိုင်းဘာမှမပြောဘဲနဲ့တော်ရဲကိုဝင်ခဲ့ကြတယ်။ရောက်တော့သူတို့လေးလာကြရှိရာတွေကိုလေးလာတယ်။နမူနာအဖြစ်ယူတဲ့နာတွေကိုယူပြီးတော့တက်မှတ်ထားတဲ့နေမှာပြန်လာခဲ့ကြတယ်။ဆရာကြီးကသူတို့နှစ်ယောက်ကိုတခြားတပည့်တွေနဲ့အတူစည်းကြိုနေတယ်။မောပန်းလာတဲ့သူတို့နှုတ်ဦးဆရာကြီးကရေမှုချိုးခိုင်းအနားယူခိုင်းပြီးတော့ထမင်းကောင်းကောင်းကြွေးမွေးတယ်။ညဘက်ကိုရောက်လာတဲ့အခါမှာတော့သူတို့နှုတ်ဦးတပည့်တွေစူဝေးရခမ်းမာတွေကိုခေါ်သွားတယ်။တခြားတပည့်တွေကိုလည်းဒီခမ်းမာတွေမှာစူဝေးနေဖို့ခေါ်ထားတဲ့အတွက်သူတို့ရောက်တဲ့အခါမှာခမကြီးတွေမှာတပည့်တွေစူဝေးပြီးတော့ရောက်ရှိနေကြပြီဖြစ်တယ်။ဒီအခါမှာဆရာကြီးကတပည့်တွေကိုဩဝါဒစကားပြောပါတယ်။တပည့်တို့တော်ရင်ကပြန်လာကြတဲ့ဟောဒီတပည့်နှစ်ယောက်ရလာတဲ့ပစ္စည်းတွေကိုကြည့်ကြပါ။တယောက်ရလာတဲ့ပစ္စည်းနဲ့နောက်တယောက်ရလာတဲ့ပစ္စည်းတွေဟာမတူကြဘူး။တယောက်ကဆေးဘက်ဝင်တဲ့သေရွက်သင်းမြင်နမူနာအဖြစ်ယူလာတယ်။နောက်တယောက်ကတော့အဆောက်အဦအတွက်ဆောက်လုပ်ထားတဲ့ဘလို့သင်းမျိုးဟာကောင်းတယ်။ဘလို့တစ်မျိုးကတော့ရာဒီဥဒုတံကိုခံနိုင်တယ်ဆိုတာနဲ့ဆိုင်တဲ့တစ်မျိုးကောင်းနမူနာတွေရလာတယ်။ဆရာဟာသူတို့ထူးချွန်နိုင်တဲ့ဘက်ကိုကြည့်ပြီးတော့အခုလိုလေးလာစုဆောင်ခဲ့ဖို့စေတော့လိုက်တာပဲ။စေလုပ်ခဲ့တဲ့အတိုင်းလည်းအင်မတန်အသုံးဝင်အချိုးများတဲ့မတန်တွေရခဲ့ကြတယ်။နမူနာပစ္စည်းတွေကိုလည်းစုဆောင်လာနိုင်ခဲ့ကြတယ်။အဲ့လိုပြောပြီးတဲ့နောက်မှာတော့ဆရာကြီးဟာတပည့်နှုတ်ဦးကိုဘလို့လျှို့ဝှက်မှာကြားခဲ့ပုံအစအဆုံးကိုလည်းပြောပြလိုက်တယ်။ဆက်ပြီးတော့မှဒီလိုလျှို့ဝှက်မှာကြားရတာကတခြားအကြောင်းကြောင့်မဟုတ်ဘူး။ဒီတပည့်နဲ့ဦးနဲ့အခုဒီမှာရောက်ရှိနေကြတဲ့တပည့်တို့ကိုဆရာကပညာပေးခြင်းလို့ပါ။လူဟာမိမိစိတ်ညွတ်ထားတဲ့အတိုင်းစိတ်မှာထားတဲ့ဆန္ဒရည်ရွယ်ချက်အတိုင်းဖြစ်လာတတ်တယ်ဆိုတာကိုပြောခြင်းလို့ပဲ။ပထမတပည့်ဟာဆရာမာတဲ့အတိုင်းသူ့စိတ်ထဲမှာဆေးဘက်ဝင်တဲ့သိရွယ်သိမြင့်တွေရှာရမယ်လို့စိတ်ညွတ်ထားတယ်။အဲဒီလိုစိတ်ညွတ်ထားတဲ့အတိုင်းသူစိတ်သူခန္ဓာကိုယ်ကလည်းလိုက်ပါလှုပ်ရှားပြီးတော့လိလာစီးပူးမှုပြုတယ်။ဒီအခါမှာတက်ဆိုင်ရာဆေးဘက်ဝင်တင်ရွက်တင်းမြင့်တွေနဲ့ဆိုင်တဲ့အချက်လက်အကြောင်းအရာတွေကိုရလာတယ်။ဆေးဘက်ဝင်တဲ့တင်ရွက်တင်းမြင့်တွေကိုလည်းနမူနာအဖြစ်နဲ့ရရှိခဲ့တယ်။နောက်တစ်ပတ်ကလည်းဆရာမှာထားခဲ့တဲ့အတိုင်းသူစိတ်ထဲမှာဘယ်လိုအဆောက်အဦအတွက်ဘယ်လိုတင်မျိုးတွေဟာသုံးလို့ကောင်းလဲ။ရာသီဥရုထံကိုတော့ဘယ်၍ဘယ်များအထိခံနိုင်နေဆိုတာကိုငါလိလာမယ်။ရှာဖွေမယ်လို့စိတ်ညွတ်ထားတယ်။ဒီစိတ်ကိုညွတ်ထားခဲ့တဲ့အတိုင်းသူ့စိတ်သူ့ခန္ဓာကိုယ်ကလည်းလိုက်ပါလှုပ်ရှားပြီးတော့လည်လာတယ်။စီဘူးတယ်စုဆောင်တယ်။ဒီအခါမှာတင့်မျိုးကောင်းတွေနဲ့ဆိုင်တဲ့အကြောင်းအရာအချက်လက်တွေကိုရတာတယ်။တင့်မျိုးကောင်းနမူနာတွေကိုလည်းစုဆောင်ရရှိလာခဲ့ကြတယ်။တပည့်တို့သူတို့နှစ်ယောက်ဟာတော်တော်တဲကိုသွားကြတာပဲ။သူတို့ရဲ့မျက်စိတွေဟာလည်းတယောက်မြင်တယ်လို့တယောက်ကလည်းမြင်တာပဲ။သူတို့မျက်စိတွေမှာထင်လာမြင်လာတာတွေအာယုံတွေဟာတူညီပေမဲ့သူတို့ရဲ့မြင်ပုံမြင်နည်းဟာမတူကြဘူးလေ့လာတာချင်းလည်းမတူဘူးသိပုံတွေကလည်းမတူဘူး
ดียวกับซีเบอร์วินติยูติมิตรีทวีปเซนิโอทาร์โรตูมีนั่นลูแต่ชาติเบกามีมาไม่ฮอบบูตูที่นั่นลูแต่ชาติเบกาตีมาไม่ฮอบบูตูยาชีสูซองมีดาริเลแต่ชาติเบยาชีสูซองมีดาริเนี่ยมาดูทีนี้ดูเวติมิโอคองเนโกลีลาสูซองโมเซนิโอทาร์เรนอกจากเดียวกับมีนั่นลูแต่ชาติเบเดียวกับมีมาไม่ฮอบบูตีมาเลยไม่ฮอบบูสูซองมีดาจีเนตูมาไม่ฮอบบูทีลูพี่ยาดากาเซนิโอทาบงจีมาดูลูเวซานาจีหิมะจัดจีมาดูจ้าลูบาตะเกลอดีตะเป็ดนะอูเนอดูเทงโกตมะเดียวปาลายินเลเทงโกตมะเยอายุมาตะเป็ดริเยญะลงมาเมียนเนอายุนี่เทนโลเทนนี่มาเวเมียนมาเวดาบิเมเทงโกตมะเยอเมียตะเป็ดริเยเมียนมงเนาะมาดูเทงโกตมะเยสิทธิ์เทมาเทงโกยามเมสุเดอติเวชีเลมเมเทนเข้ายามเลยสุดแล้วซานาเนี่ยสุดแล้วเบ็ดเป็ดฮะเทนตัวก้าวเนี่ยดาวูเวตุตีเมดาวูเวตุมีเมที่ตีมีเนี่ยเทนเข้าปีรอเทนในสุดเอามาเวดาฮะสิ่งยอดเด็ดได้ซานาก็ยอดทารีได้โกนุสิตุยฮะไล่ป่าสามเดือดเด็ดตบวาเวเสียเปลือกดูร่างรอสิ่งซานายอดเด็ดได้เพราะว่าฮะไล่ป่าปีรอพิจารณาสุดแล้วเวสีบ้ามาจวนเจนดูพิชิ่งพิลูเรซานาชิ่งสีแบบมาจวนเจนดูพี่นายเนี่ยติดเป็นติดดอแบบมาจวนเจนดูพี่ชิ้นพี่เหลือเรศานาชีติดเป็นติดดอแบบมาจวนเจนดูพี่ลาตัดดาเวพามาไม่พี่ชิ้นดูพามากูพี่เหลือเรศานาไม่ชีเดตัวอ่ะรอพามาไม่พี่ปูมีมาเลยมีมีแต่ฮิมันจะเป็นนายชี้ยามเองที่เป็นนายกูอยากรู้เลยสิศานาใครอยู่มือเลยชี้ยามเองเพียงแต่ในสนาชีเองพามาสู้เพียงในย่าในเนสุรากูเปลี่ยวรูเรลูเสียอีอาโอวาราปีบาเลยทับไปเมและที่บอกมามีอะไรน่ามาพิมันมีอะไรน่าพิพิชินากามาพิมาพิชินนารีพิลารารีเนจงนายารอมีอะไรจะดีสนาเรียวชอบมีจาราบาเวชอบมีรามาอันจริงจริงเมชอบพิพิโนเลยอดวาราเวเซนีตากาลุเอลูพามาจะมาทูลาวดีรอเต้นท่าราคามาโตดีเยลูสิเปลี่ยนเต้นยาเลยอายุตักขานี่อธิคันคันมามาเมียนเจนโนโนทริปเปอร์ท่าเรียมยอเล่นเฉยดีกูชอบชาบจะไล่เด็ดตัวนี่ทั่วลาลูแต่นี่ลงเลี้ยงพยานในบีเมตัวตัวนี่ลงเมาในไหนเนี่ยดีรอกูยอเล่นเจ้กูสันหน้ากูเต้นท่ายามาเวอายุอู้ยาวลูอามีมุจางจีลาตีอธิอามันเต้นท่ายามาเวปกติอู้อะก้าวมุมยิ้มยัดใจชีมันจะดุสุราก้าวเกี่ยมาชีเรจิตายารีเนตูเรดีเจตายารีสิโกยาวผู้รอมันเลวทาวิเมย์ยาเฉยมาตัวชายเรขนาดยาขี้เดือดเป็นเลขี้เรือฮะดีเจตายารีโกจีบีโดดีฮาเพียงเน่าดีฮาเพียงดาวดีฮาเพียงเอชดีฮาเพียงอันเน่าซาตเพียงชิงซานในเนตัวแล้วมันกูยาวจ่ายยาดาเบ้เดดีได้มาเบ้กูชาทาเรชีมันจะIDR สีกูอดีตจะยาวผู้มาเลยไปไหมมีมีแต่ดีมันจะดีหาชีเนียเนาะกูยังอพยพมูนกอพยพมูซึ่งอพยพมูเนี่ยติดต่อแล้วไม่ช่วยไหนเนาะบ่ที่รอมีมีแต่ยี่เวจะกูชาทายเองยงยันเนี่ยอพยพมูมิวรีเอาแตงจ่าเรนสีทารีเอาแตงจ่าเรนอพยพมูรีเนี่ยเอาแตงจ่าเรนพ่อหามิวรีกูรอไม่ยาวไหนเนาะกูรู้ยงจีบีรออาเดียมาเว่เอาเถอะยี่มันหันเนี่ยจ่ายเอาแตงจ่าเลยยงยันเนี่ยตะโพราเลยเนี่ยยงยันหารีลงมีเด็ดเลยดาวูนี่ดีใจดูอ่ะอุปมาเปรียบเลยเช่นในอีตะกองฮะเจ้าตองไปหาด้วยเนี่ยมาวันนี้ได้จ้วงเงินตะกองกูสามเอ็ดสูบีรอและในยาไล่เด็ดเลยยาดอจ้วงอ่ะเจ้าจ้วงสูรอเช่นในยี่เอเลเตอรี่จูเป้กงเนี่ยเก๋แต่เกลืออาจูมาแต่ยาลูกยาเองก็จ้วงเงินเราเลยตะกองเม่มาซาลาบูเลยอามาโน่แต่เกลือมีมาเลยใส่ท่าชีเด็ชีกูมีอมีเกตรีซะเช่นเดียวกันแต่ว่าตัวเองสาจึงกูมาสาวแต่ว่าแต่ละวากูเลยมีคู่ข่ายปีรอสามตามูกูคงกูอันเนี่ยตากางจีรีกูจ้าชาบีสาเร่เด็กทับไปไหมสาวๆเช่นเดียร์รออียามาเช่นเดียร์พี่นี่วันเลยเนี่ยจวนลูกกางเงี้ยมีกูสาวยันนี่ละฮะแต่แกมีมีเด็กเช่นเดียร์สีทามาชีลูบ้าเวทุนี่ดูแต่ช่วงตอนมีเล่าในนารีชีไปไหมมีมีแต่สิมีมีแต่สนะมีมีแต่ฮีมันจะไม่ใช่ยังเนาะกูเนี่ยมัดแต่เนี่ยยูนิน่ารีกูเลิกเด็ดเดี๋ยวถ้าจะเอามีมาเดี๋ยวมีมีแต่สนะเนี่ยฮีเวจะดีกูท้าชี้ยามีถ้ามา
မြင့်မြတ်တဲ့အပြုမှုတွေမြင့်မြတ်တဲ့အလုပ်တွေကိုလုပ်နိုင်ပြီးတော့ထိုက်တန်ရာကိုလည်းရနိုင်မှာဖြစ်ပါတယ်။ဘလောက်ပြင်းထန်တဲ့ဆန္ဒတွေစိတ်ဓာတ်တွေရှိနေပေမဲ့လည်းဆန္ဒရှိတဲ့အတိုင်းကွက်တီဖြစ်ချင်မှာဖြစ်မှာပါ။မဖြစ်လာပေမဲ့လည်းနင်းနေအောင်ပေါ့မြတ်တော်မစားဘူးကြွက်လို့အကောင်မျိုးကိုလည်းရက်ပြီးတော့မစားတော့ဘူးလို့တကယ်ချင်းသေးစိတ်နဲ့မန်တင်းထားရသလိုရုံညံ့တာတွေတော့မလုပ်ဘူးတည်ကျင်တဲ့တည်ပါစေတော့လို့မန်တင်းထားရမှာပါပဲဒီလိုမန်တင်းထားရင်လည်းကတည်သွားတော့လေဒီလိုတည်ရခြင်းကမြတ်တော်တည်ခြင်းပါပဲတာမန်လူတွေဘာမှကြီးကျယ်တဲ့စိတ်ဆန္ဒမရှိသူတွေဟာဘာမှကြီးကြီးကျယ်ကျယ်မကြိုးစားတော့တာမန်ဘဝမှာပဲရှိနေကြတယ်မထင်မရှားပဲဖြစ်နေကြတယ်သူတို့ရဲ့ဘဝမှာကြာရှုံးနေရလို့သိမရှိဘူးအောင်မြင်တိုးတက်တယ်ရေလို့လေသိမရှိဘူးဒီတော့တာမန်လူအဖြစ်တာမန်ဘဝမျိုးနဲ့နေရတဲ့သူအဖြစ်ကနေကြီးကျယ်မြင့်မြတ်သူဖြစ်ခြင်းနဲ့ဆိုရင်တော့ကြာရှုံးတာတွေဒုက္ခအန္တရာယ်တွေကိုကြောက်နေလို့မဖြစ်ဘူးအတင်းစူးစမ်းရမှာပဲစူးစမ်းနေရမှာပဲကြာရှုံးတာတွေနဲ့ဂျုံတော့လေဘာဖြစ်လဲပြည့်စုံခြင်းဆုံးရှုံးခြင်းကကြီးကျယ်မြင့်မြတ်သူတို့အတွက်ဖြစ်တယ်လာမင်းကြီးပင်ရံဖန်ရံခါပြည့်ဝပြီးတော့ရံဖန်ရံခါမှာတော့ဆုတ်ယုတ်ရတယ်။သင်းငယ်တဲ့ခြေတရားတွေကတော့ဒီတဘောမရှိဘူး။ဆိုတော့ဟိတောပတာရအစုံမအတိုင်းပဲ။တာမန်ဘဝမျိုးထက်တာချင်ရင်တော့မန်တင်းပြီးတော့ကြိုးစားရမှာပဲ။မိမိရည်မှန်းချက်ကိုအမြဲအစွဲခန့်ခိုင်ချထားပြီးတော့ကြိုးစားနေရမှာပဲ။ဒုက္ခအန္တရာယ်တွေကိုတွေးပြီးကြောက်နေလို့တော့မဖြစ်ဘူး။ဒီနေရာမှာဘာနဲ့ရှင်းပြောတဲ့စကားတစ်ခုကိုအမှတ်ရတယ်သူကဟောဒီလောကကြီးမှာဒုက္ခအန္တရာယ်တွေကိုကြောက်တတ်တဲ့သူအတွက်အမြဲပဲအန္တရာယ်ဟာရှိနေမှာပဲတဲ့ဒုက္ခအန္တရာယ်တွေကိုတွေးကြောက်နေရင်တော့ကြောက်စရာတွေကြီးပါပဲလူလောကရဲ့ထုံးစံအတိုင်းဒုက္ခအန္တရာယ်တွေကိုတစ်မျိုးမဟုတ်တစ်မျိုးကြုံတွေ့နေရမှာပါပဲဒုက္ခတစ်မျိုးပြီးရင်နောက်ဒုက္ခတစ်မျိုးကိုရင်ဆိုင်ကြုံတွေ့ရတတ်တာပါပဲတခါတော့ကလူတစ်ယောက်ဟာသဘင်တွေကျွတ်ပြီးတော့သူ့နှစ်ဖူးကြီးကတဖြည်းဖြည်းပြောင်းလာတယ်ဒါကိုသူကရှက်တက်ဖြစ်နေတယ်တွေ့တဲ့လူတွေကလည်းသူကအရှက်ပြေဘလို့ပြောတယ်ဆိုတော့အခုမှပဲဗျာကောင်းဖိရတာတက်တာသွားတော့တယ်တဲ့ဒီတော့အဲ့ဒီနာကလူတယောက်ကတက်တာပါဦးဗျာနှစ်ဖူးကြီးပြောင်ပြောင်လာတော့ခမည်းမျက်နာကြီးကကြဲကြဲလာပြီးတော့ပို့ပြီးတော့ဆေးကြောတုပ်တင်ရမယ်အလုပ်ကများလာတာပေါ့လို့ပြန်ပြောလိုက်တယ်ဒီတိုင်းပါပဲတစ်ဖက်ဖက်ကဒုက္ခတက်တာသွားရင်အန္တရာယ်ရှင်းသွားရင်နောက်တစ်ဖက်မှာတော့ဒုက္ခတစ်မျိုးမျိုးရှိနေနိုင်တာပါပဲ။အန္တရာယ်တစ်မျိုးမျိုးရှိနေနိုင်တာပဲ။ဒါဟာလူဘဝလူလောကရဲ့ထုံးစံပါပဲ။ဒီဘက်ကအလုကအခုတက်တာသွားရင်နောက်လို့တစ်ခုလှုပ်ဖို့ရှိလာမှာပဲ။ဒီဘက်ကတာဝန်တစ်ခုနေသွားရင်နောက်တာဝန်တစ်ခုကပိုလာအောင်မှာပါပဲ။ဒါတွေကိုကြောက်နေလို့ရှောင်ပြေးနေရင်လည်းနောက်တနေရာမှာဒီထက်ပိုဆိုးတာတွေနဲ့ကြုံတွေ့လာတတ်ပြန်တာပဲ။ငငယ်ကပညာသင်ရမှာကိုပြင်းလို့ကြောက်လို့ရှောင်ပြေးနေတဲ့သူဟာခဏတော့တက်တာတလို့လို့ပါပဲဒါပေမဲ့တနေ့နေ့တစ်ချိန်ချိန်မှာပညာမရှိလို့အလုံးမရှိဖြစ်တာမျိုးတွေအမျောအမြင်တုံးသွားလို့မလုတ်တတ်မကင်တတ်နဲ့ပင်ပင်ပန်းပန်းလောက်ကင်စားတော့ရပြီးတော့စင်ရဲ့ဒုက္ခကြုံတတ်တာမျိုးပေါ့ဒီတော့လှုပ်ရှားရှိတာကိုလှုပ်တင်လှုပ်ထိုက်တာကိုတော့လုံနေရမှာပါပဲဒီနေရာမှာစာရေးဆရာကြီး Must Try နဲ့သူ့အိမ်ပေါ်တပည့်အကြောင်းကိုလည်းအမှတ်ရမိပါတယ်တမနတ်မှာမတ်စထရိုင်းကအပြင်ကိုသွားဖို့အဝတ်စာလဲပြီးတော့ဖက်နှက်စီမဲလို့တော့ဖက်နှက်မှာရွှွန်နေပေးချင်နေတာကိုတွေ့လိုက်ရတယ်။ဒါနဲ့သူ့အိမ်ပေါ်တပည့်ကိုဘာလို့ဖက်နှက်ကိုမနေ့ကတိုက်ချုံမထားတာလဲလို့မေးလိုက်တယ်။ဒီတော့အိမ်ပေါ်တပည့်လေးကပြန်ပြောတယ်။တိုက်ချုံထားလဲအလကားပေါ်ဆရာ။ဒီလိုဆွဆွတဲ့ရာသီမှာဆရာအပြင်ထွက်သွားလို့ခဏကြာရင်ဖက်နှက်ကရွှွန်ထက်ပေးလာအောင်မှာပဲတဲ့။သူ့တဘောကတော့ဖက်နှက်ကိုအခုတိုက်ချုံထားလဲခဏကြာရင်ရွှွန်နေပေးလာမှာပဲရွှွန်ပေးလာမဲ့အတူတူအခုတိုက်ချွတ်ထားလဲအလကားပဲအချင်းကြီးပဲဆိုတဲ့သဘောပေါ့အဲ့ဒီနေ့မှာပဲညသာစားချင်ရောက်တော့မတ်စထရိုင်းရဲ့တပည့်ကျော်ဟာညသာစားဖို့ထမင်းစားခန်းထဲကိုဝင်လာခဲ့တယ်။ဒါပေမဲ့ထမင်းစပွဲပေါ်မှာသူစားဖို့ဆိုလို့ဘာမှမကြံဘူး။ဒီတော့သူကမတ်စထရိုင်းစီကိုတွားပြီးတော့ဘာကြောင့်သူစားဖို့ချမ်းမထားတဲ့အကြောင်းကိုမေးတယ်။ဒီတော့မတ်စထရိုင်းကပြန်ပြောတယ်စားပြီလေတော်တော်ကြာရင်မင်းပြန်စားအောင်မှာပဲမဟုတ်လားဒီတော့နောက်တစ်ခါစားမယ့်အတူတူထမင်းစားနေလေအလကားပါပဲလို့ထင်လို့ကွာလို့ပြန်ပြောလိုက်တယ်ကျွန်တော်တို့တွေဟာနေရာများစွာမှာပဲအိုဒါလုံးနေလေမထူပါဘူးလုံးနေလေအပိုပဲဘာမှဖြစ်လာမှာမဟုတ်ပါဘူးစသဖြင့်သဘောတွေးမိတတ်ကြတယ်ဒီသဘောထားမျိုးရှိနေရင်
တွန်းဆိုခြင်းတွေဖြစ်ပြီးတော့ဘာမှစူးစားခြင်းစိတ်မန်တက်ပြီးတော့မလုပ်ဖြစ်တော့ဘူး။ဘာတိုးတက်မှုမှလည်းရလာမှာမဟုတ်ဘူးဆိုတာသိကြပါတယ်။ဒါကြောင့်ဘလို့အခက်ခဲနဲ့မပြေလည်တာတွေပဲကြုံကြုံဖြစ်လို့ရလို့ဖြစ်ချင်ရချင်တဲ့ဆန္ဒကိုမလျှော့ပဲမန်တင်းရင်လှုပ်တင်လှုပ်ထိုက်တာကိုတော့မတွန့်မဆုပ်လုပ်နေရမှာပဲဖြစ်ပါတယ်။